Ok, mình là ba. Thì nè đó, chúng mình sai video gì nó, chúng mình sai mà biểu. Thì nè bảo lâu sẽ làm gì rồi, nhà bài này ô, topic lấy đi, xuyên nuôi chả mày nè, share lên lâu chả mày bảo nó, xuyên nuôi chả mày rồi á, share lên lâu chả mày. Thì nè bảo topic đi à, bài share lên lâu những con mày rồi, mình nè ai sek liu, thôi nãy tin này sek liu vậy. Share lênပြန်လုပ်သွားမယ်နော်တစ်ဆက်တည်းဖြစ်သွားအောင်နော်ဒီနေ့ကတော့ကိုယ့်ရဲ့ trainer တင်တန်းရဲ့3လပြည့်တင်တန်းရဲ့အကြောင်းလေးပြောတယ်အဲ့ဒါအဆက်ကလေးကိုပြောပြပေးမယ်နော်ဘာကိုပြောချင်လဲဆိုတော့ဒီနေ့ကကျတော့ trainer တင်တန်းပေါ့နော်ကိုယ့်ရှိမှာပဲတင်တန်းစဉ်စဉ်ဘယ်သူရှိမှာပဲဖြစ်ဖြစ်ပေါ့လေ trainer တင်တန်းဆင်းပြီးသွားပြီဘလို့ဘဏ္ဍလပဲဖြစ်ဖြစ်3လပဲဖြစ်ဖြစ်1လပဲဖြစ်1လခွဲပဲဖြစ်ဖြစ်မသူရဲ့တပီပဲဖြစ်ဖြစ်ပေါ့နော်တင်တဲ့ဆင်းခဲ့လို့ရှိရင်အကြံဉာဏ်လေးပေးချင်တာဘာကိုပေးချင်လဲဆိုတော့ငါမိပြတယောက်ဖြစ်သွားပြီငါ trainer တင်တဲ့ဆင်းပြီးပြီငါတင်တဲ့ဆင်းထားတယ်ငါမိပြတယောက်ဖြစ်သွားပြီဘယ်တော့မှမခံယူလိုက်ပါနဲ့လို့ကျွန်တော်ရဲ့client ကျွန်တော်ရဲ့တာတပီပေါ့နော်တာတပီလိုပဲပြောမှာပေါ့ဗျာကျွန်တော်ကလိုင်းရလို့လည်းပြောလို့ရတော့ပေါ့တင်တန်းလာတက်တဲ့ကလေးတွေတင်တန်းဆင်းသွားတဲ့ကလေးတွေရောအပါဝင်ပေါ့နော်ငါနီးပြတယောက်ဖြစ်သွားပြီဆိုတဲ့စိတ်ကိုလုံးဝ move မထည့်ထားပါနဲ့လို့ဘာဖြစ်လို့လဲဆိုတော့ဒါအခြေခံ visit ပဲပြီးသွားသေးတာလေနော်အခြေခံ visit ပဲပြီးသွားသေးတာဖြစ်တဲ့အတွက်ထပ်ပြီးတော့ပဲဟိုဘာရှင်းနေမြင်ရမယ်ထပ်ပြီးတော့စူးစမ်းရပါဦးမယ်အဲ့လာလေးကိုကိုယ်အနေနဲ့အကြံဉာဏ်လေးပေးခြင်းတယ်ပေါ့နော်ငါနေပြဖြစ်သွားပြီငါတင်တဲ့ဆင်းပြီးပြီဆိုပြီးတော့ကျွန်တော်ကနေပြပါဗျဂျင်းနေပြပါဗျအဲ့လိုကြီးကိုမခံယူလိုက်ပါနဲ့လို့နော်ထပ်ပြီးတော့လေ့လာပါမှတ်သားပါရှာဖွေပါနော်နိစနစ်ဆိုတာရှာဖွေလေးတွေ့ရှိလေးလို့ကိုယ်အနေနဲ့အကြံဉာဏ်ပေးခြင်းပါတယ်ကိုယ်တွေတောင်းမှပြန်ပြီးတော့တင်ကြပို့ချရဲဆိုမှငါဆရာကြီးပဲငါစုတစိတ်တွေမြောင်များစွာရထားတာပဲငါဆရာကြီးဆိုတဲ့မာနကိုထွန်းမင်းမှာလုံးဝမရှိပါဘူးကိုတွေကဒီအဆင့်အောင်မြင်မှုပေါင်းမြောင်များစွာရခဲ့ပေမဲ့လဲဒီဂျင်မာလာကစားတဲ့ customer ချင်းအသားလေးအတူခိုးတင်လဲအတူတော့ဘာကိုကစားတာလဲဟာသူကဘာအတွက်လဲသူက movement ကဘယ်လိုပုံစံသွားတာလဲအဲ့ဒါမျိုးလေးတွေပေါ့နော်ကိုနဲ့ကလည်းလစ်လာဆဲတင်ယူဆဲဟောနော်ရှာဖွေဆဲအဲ့လိုလေးတွေရှိတယ်ပေါ့နော်ကိုလည်းတင်ယူနေဆဲပါလစ်လာနေဆဲပါအဲ့လိုလေးတွေရှိတယ်နော်နောက်တစ်ခုကကိုကတင်တန်းဆင်းပြီဆိုပြီးတော့ကျွန်တော်က freelance trainer ပါဗျကျွန်တော်က PT ပါဗျဆိုတော့သွားပြောလို့စင်မပြေဘူးလေနော်ကိုတင်တန်းဆင်းတော့ visit ပဲပြီးသွားတာလေနော်ဟာပေါ့ချက် try ဆက်ဘက်ပိုင်ဆက်လောက်နေတော့နီးပြလှုပ်လို့ရမှာမဟုတ်ဘူးနော်နီးပြတယောက်ဆိုတာကဒီတယောက်ကိုကိုချင်းလုပ်ပေးတော့မယ်ဆိုလို့ရှိရင်ကိုကဒီတယောက်ကို train ပေးတော့ train တော့မယ်ကိုတာလာဥမာ personal trainer ငှားလိုက်ပြီဆိုလို့ရှိရင်တော်တော်များများဟိုပေါ့လူငယ်လေးတွေအဖြစ်များတာလေးတွေပြောပြမယ်နော်ဟာရတယ်ဗျကျွန်တော်ဂရုစိုက်ပြီးကျွန်တော်ဂရုစိုက်ပေးပါမယ်ဗျကျွန်တော်ဂရုစိုက်ပြီးကြည့်ပေးပါမယ် train ပေးပါမယ်ခင်ဗျအဲ့လိုမျိုးအမှန်ကလေးတွေကအနားကနေပြီးတော့တခါတည်းဘယ်ဒီရိုက်တာကိုနောက်ကနေ1နှစ်3လေးရေးပေးတာတို့ပလဲခြေတော်မြောက်တာကို1နှစ်3လေးရေးပေးတာတို့ကစားတဲ့အခါမှာ1နှစ်3လေးရေးပေးတာတို့အဲ့ဒါတွေက personal trainer မဟုတ်ပါဘူးเนาะညီလေးတို့เนาะတကယ်တမ်းကျတော့ personal trainer ဆိုတော့အရင်ကြီးကျယ်ပြန့်ပါတယ်เนาะကိုယုံကြည်လို့တယောက်ချင်း1 by 1ငှားလိုက်ပြီဆိုတာနဲ့ဒီ customer ရဲ့ခန္ဓာကိုယ်နဲ့ live ဖက်ညီမဲ့ training plan ကိုဆွဲတက်ရမယ်ဒီ customer ဟာကစားစားရှိလားကစားစားမရှိတော့ okay ကစားစားရှိတယ်ဆိုရင်တော့မှသူကစားနေတဲ့ position form ကမှားလားမှန်လားလွဲနေလားအဲ့ဒါကဘယ်လိုပြန်တက်ပေးရမလဲသူ့ကဘယ်လို training plan ဆွဲပေးရမလဲเนาะသူ့ကnutrition နဲ့ပတ်သက်လို့ရှင်သူ့ကဘယ်လို guideline လုပ်ပေးရမလဲ supplement နဲ့ပတ်သက်ရင်သူ့ကဘယ်လိုမျိုး guideline လုပ်ပေးရမလဲဆဆအရာအားလုံးကိုသူ့ရဲ့ကျန်းမာရေးရှုတော့ကအစလို့ဒီနာရာကျင်တာနော်မဖြစ်ဖို့အတွက်အဓိကတော့ over training မဖြစ်ဖို့အတွက်ပေါ့နော် injury မဖြစ်ဖို့အတွက်ကိုကစားလို့အဆအရာကို
ဂယူးစိုက်ပြီးတော့ဝန်ဆောင်မှုပေးရတဲ့ဟာမျိုးတွေကိုpersonal trainer လို့ခေါ်တယ်ဒီတိုင်း1 2 3 4 5 6 9 10 90ရေးပေးုံနဲ့တော့ personal trainer ဖြစ်မှာမဟုတ်ဘူးပေါ့နော်အဲ့ဒါလေးလည်းသိချင်တယ်ပေါ့နော်ကိုနီးပြလူပြီးတော့အရင်မခံယူလိုက်ပါကိုလည်းကိုတွေလည်းအဲ့လိုပဲငါဆရာကြီးဆိုတာမခံယူထားဘူးဘာဖြစ်လို့လဲအမြဲတမ်းနီးစင်းနေတဲ့စမ်းသစ်နေတယ်မင်းကလည်းပြောပြီး IDK မဟုတ်တော့ဘူး AIK ဖြစ်သွားပြီစမ်းသစ်နေတီထွင်နေကြတာပဲဒါပေမဲ့ပေးတင်တာနဲ့မပေးတင်တာအဲ့ဒါလေးပဲကိုဝေခွဲဆုံးဖြတ်ဖို့ပဲလိုတယ်အဲ့လိုလေးတွေရှိဒါကြောင့်မလို့နီးပြကောင်းတယောက်ဖြစ်ဖို့ဆိုတော့အရန်ဒီတိုင်းချက်ထွိုင်ဆက်ဘက်ပိုင်ဆက်ကစားတက်ရလုံးနေတော့အဆင်ပြေမှာမဟုတ်ဘူးပေါ့နော်ဒါကြောင့်မလို့တင်နှန်းဆင်းသွားခဲ့လို့ရှိရင်လဲထပ်ပြီးတော့လေ့လာကြပါမှတ်သားကြပါရှာဖွေကြပါလို့ကိုယ်အနေနဲ့အကြံဉာဏ်လေးပေးချင်တာပေါ့နော်အဲ့လိုလေးတွေရှိတယ်ငါဆရာကြီးပဲဆိုတော့ဆရာကြီးဆိုတော့ဘယ်တော့မှမရှိဘူးနောက်တစ်ခုကကျတော့ဘာလို့နောက်ထပ်တစ်ခုထပ်ပြောချင်လဲဆိုတော့ဟောပေါ့ချန်ပီယံဆိုတဲ့စကားလုံးပေါ့နော်ချန်ပီယံဆိုတာချန်ပီယံတယောက်ဖြစ်ဖို့ဆိုတာစ조사ရင်ဖြစ်နိုင်ခြေရှိတယ်မဖြစ်နိုင်ဘူးဆိုတာမရှိဘူးချန်ပီယံမြန်မာနိုင်ငံချန်ပီယံတယောက်ဖြစ်ဖို့အာရှချန်ပီယံတယောက်ဖြစ်ဖို့ဆိုတော့စသဖြင့်မဖြစ်နိုင်ဘူးဆိုတော့မဖြစ်သေးတာပဲရှိတယ်စ조사ရင်ဖြစ်တယ်ဒါပေမဲ့ခက်ခဲတာတစ်ခုကဒီချန်ပီယံဆိုတဲ့ဘွဲတစ်ခုကိုရပြီးရင်အရန်ထိမ့်သိမ့်ဖို့ပညာသားအရန်ပါတယ်နော်အောက်ခြေလွတ်လို့မရဘူးအဲ့ဒါလေးတော့တစ်ခုတော့ရှိတယ်နော်ချန်ပီယံဘွဲကိုထိမ့်သိမ့်ဖို့အရန်ခက်ခဲတယ်အဲ့ဒါလေးလည်းရှိအဲ့ဒါလေးဒါတော့ကြုံတိုက်လို့ပြောပြတာပါနော်ငါချန်ပီယံမဲ့ငါဘယင်မဲ့ဆိုတာမျိုးတော့အောက်ခြေလွတ်လို့တော့မရဘူးပေါ့နော်သူကဖြစ်ချင်တယ်ဖြစ်ပြက်ချင်တယ်ပြက်သူကအခုဗလာကြီးတွေကြီးနေပြီပဲခဏနေကြရင်ဗလာပိန်သွားတာဘာဖြစ်လို့လဲဆိုတော့သူ့နဲ့ကိုတန်းနဲ့ကိုလေတီဆောက်ကြတာလေနော်အဲ့ဒါကြောင့်မလို့ရုပ်ချိုးတဲ့လူလည်းသိရမှာရုပ်ဆိုးတဲ့လူလည်းသိရမှာပဲနော်အကုန်လုံးသင်္ခါရသဘောတရားတွေအကုန်လုံးကမာနတွေထားစရာမလိုဘူးပေါ့နော်အကုန်လုံးက brotherly သွားဖို့ပဲအရေးကြီးတယ်ချစ်ခင်ကြည်နာလေးနဲ့ဖြတ်တန်းသွားလာဖို့ကတော့အရန်ကောင်းတာပေါ့လေနော်ကိုလည်းစကားသိမပြောတတ်ဘူးကိုပြောတယ်မှာမှားပိုင်လဲတောင်းမှန်ပါတယ်bye bye